အားလုံးပဲမင်္ဂလာပါရှင်ကျမနာမည်ကတော့နတ်မိုးစံချီဖြစ်ပါတယ် PPA Med Clinic မှာ Medical Assistant တယောက်ဖြစ်တာဝန်ယူနေပြီးတော့မှာဒီကနေ့ဆွေးနွေးကြမယ့်စိတ်ဖိစီးမှုအကြောင်းဆွေးနွေးခြင်းကိုမြန်မာဘာသာစကားအဖြစ်ဘာသာပြန်ပေးမယ့်ဘာသာပြန်တယောက်လည်းဖြစ်ပါတယ်ဒီကနေ့ဆွေးနွေးမယ့်အကြောင်းအရာကတော့စိတ်ဖိစီးမှုအကြောင်းဆွေးနွေးခြင်းဖြစ်ပြီးတော့မှာကမ္ဘာကူးစက်မြန်ယောဂါဖြစ်ပွားသောကာလအတွင်းသင်နှင့်သိရရွာအတွက်စိတ်ပိုင်းဆိုင်ရာအကူအညီပေးခြင်းဆိုတဲ့ခေါင်းစဉ်ဖြစ်ပါတယ်မင်္ဂလာနံနက်ခင်းပါကျမကတော့ဒေါက်တာခေပြန်ဖြစ်ပါတယ်ဖီလာဒယ်ဖီးယားမြို့ရဲ့ဒုက္ခသည်များဆိုင်ရာကျန်းမာရေးအစီအစဉ်မှာကလေးဆေးရုံရဲ့ကလေးအထုကုဆရာဝန်တူဖြစ်ပါတယ်ဒီကနေ့အစီအစဉ်မှာလာရောက်ပြီးတဲ့အတွက်ကျေးဇူးတင်ပါတယ်မှတ်တမ်းရိုက်ကူးထားတဲ့တင်ပြမှုနဲ့အတူဓာတ်ရိုက်မေကွန်မေးမြန်းဖြေဆိုပေးမယ့်အစီအစဉ်လည်းပါဝင်ပါတယ်ယခုတင်ပြခြင်းကိုစိတ်ကျန်းမာရေးရှေးဥပြုစုခြင်းစေဘဆိုင်ရာဘာသာပြန်အဖွဲ့လက်တွေ့စိတ်ပညာလူမှုကူညီရေးအဖွဲ့ပြည်သူ့ကျန်းမာရေးလူမှုဖူလုံရေးလုပ်ငန်းဝန်ဆောင်မှုစသောသက်ဆိုင်ရာပညာရပ်ဆိုင်ရာကျွမ်းကျင်မှုရှိသောနယ်ပယ်ပေါင်းစုံမှအဖွဲ့အစည်းများပါဝင်သောအဖွဲ့တစ်ခုကစီစဉ်တင်ပြတာဖြစ်ပါတယ်။ကျမတို့ရဲ့ရည်မှန်းချက်ကတော့ကက်ယောဂကာလအတွင်းမိတ်ဆွေတို့ရဲ့ရက်ရွာဒေသမှာရှိတဲ့ခိုလုံသူဒုက္ခသည်များကိုကူညီပေးနေသောခေါင်းဆောင်များအတွေ့လုတ်ပိုင်ခွင့်များထပ်တိုးပေးရင်ဖြစ်ပါလေ။ဒီတင်ပြမှုကနေစိတ်ဖိစီးမှုကိုကင်တွယ်ဖြေရှင်းရမှာရရှိနိုင်သောအရင်းမြစ်များကိုသတိပြုမိလိမ့်မယ်လို့မျှော်လင့်ပါလေ။လူတွေစိတ်ဖိစီးမှုခံစားရခြင်းဝမ်းနည်းပူပန်နေခြင်းတွေမှာကူညီပေးခြင်းကိုပုံမှန်ပြုလုပ်မယ်လို့လည်းမျှော်လင့်ပါလေ။ကျွန်တော်ကတော့အရှုပ်ဂရုံးဖြစ်ပါတယ်။ကျွန်တော်ကဘူတန်နိုင်ငံကလာတဲ့ဒုက္ခသည်တဦးဖြစ်ပြီးအခုဖေ့စ်ဘွတ်မြို့မှာနေထိုင်ပါတယ်။ကျွန်တော်ကတော့အခုစိတ်ပညာစိတ်ကျန်းမာရေးရှေးဦးပြုစုခြင်းကိုတင် जा ပေးနေသူတဦးဖြစ်ပြီးဖီလာဒယ်ဖီးယားကလေးဆေးရုံရဲ့ policy lab မှာအလုပ်လုပ်ပါတယ်။အခက်အခဲနဲ့စိတ်ဖိစီးစရာများကတော့ဘဝမှာတွေ့နေကြဖြစ်မှာပါ။မိခင်နိုင်ငံကနှိပ်စက်ညှဉ်းပန်းမှုတွေမိသားစုတွေကိုထားပြီးအိမ်ကထွက်ပြေးရခြင်းနဲ့ဒုက္ခသည်တယောက်ဖြစ်လာရတာဒါရီအလုံးဟာစိတ်တန်ရာရစေတဲ့အဖြစ်အပျက်များဖြစ်ပါတယ်ဒုက္ခတဲ့အများစုဟာပြန်လည်နေရာချထားပြီးသွားရင်ဘဝဟာလုံခြုံစိတ်ချရပြီလို့မျှော်လင့်ကြတယ်ဒါပေမဲ့ကံမကောင်းစွာပဲလူများအတွေ့ကမ္ဘာကူးစက်မြန်ယောဂါကိုဗစ်ကစိတ်ဖိစီးမှုရဲ့အစဖြစ်လာပြီးစိတ်တန်ရာတစ်ခုဖြစ်လာပါတယ်ဥပမာကျွန်တော်တို့တော်တော်များများမှာ US ကိုမလာခင်မှာအခက်အခဲစိန်ခေါ်မှုအမျိုးမျိုးကိုကြော်လွားအောင်မြင်ခဲ့တဲ့မိษွေတငယ်ချင်းတူဦးတို့ရှိကြမှာပါဒီမိษွေကအိမ်ကမထွက်လာခင်မှာမိဘတူဦးဆုံးရှုံးခဲ့မယ်သို့မဟုတ် US ကိုရောက်လာတဲ့အခါအလုပ်ရဖို့အင်္ဂလိပ်စာကိုအမြန်သင်ဖို့လိုအပ်တဲ့စိတ်ဖိစီးမှုရှိခဲ့မယ်သို့မဟုတ်အချိန်တိုင်းစိုးရိမ်ကြောက်ကြနေခဲ့မယ်ဒါတွေကကုသမြန်ယောဂါမဖြစ်ခင်အချိန်ကပေါ့ဒါပေမဲ့သူတို့တွေပုံပြီးစိုးရိမ်တော့ကရောက်နေရတယ်အိမ်ရတဲ့ဒုက္ခတွေတာသမီးတွေနဲ့ကရောက်ကစားဖြစ်ခြင်းတွေမတိချမရေရာမှုတွေနဲ့ယုံကံနေရခြင်းဘယ်အချိန်မှသူတို့ကိုကူညီမဲ့အဖွဲ့အစည်းကသူတွေနဲ့တွေ့ရမှာလဲအလုပ်ပြုတ်မှာလားသူတို့ချစ်ရတဲ့သူတွေအလုပ်မှာကိုဗစ်ကြောင့်လုံခြုံပါမလားဆိုပြီးစိုးရိမ်နေကြရပါတယ်နောက်တစ်မျိုးပြောရရင်ဒီကက်ယောဂါဟာအစကတည်းကစိတ်တန်ရာရခဲ့ပြီးနလန်ထူလာတဲ့ဒုက္ခတွေအများစုအတွေ့ပိုပြီးခက်ခဲလာစေပါလေပြီးတော့စိုးရွားတဲ့စိတ်ဖိစီးမှုကိုကုသမှုရှာဖွေဖို့ပိုပြီးခက်ခဲစေပါလေဥပမာရုပ်ဝတ္ထုပိုင်းဆိုင်ရာစော်ကားမှုကြောင့်စိတ်ကစင့်ကလေးအဖြစ်ခြင်းစိုးထိတ်ကြောက်ရွံ့မှုတို့ဖြစ်ပါလေသို့တော်လည်းကုသပြောက်ကင်းဖို့လူသားတွေရဲ့လုံနိုင်စွမ်းကမျှော်လင့်ခြင်းရဲ့အစပဲဖြစ်ပါလေကျမတို့ရဲ့ရက်ရွာအဖွဲ့အစည်းတွေဟာစိန်ခေါ်မှုမျိုးစုံကိုကြော်လွားခဲ့ပြီးသားဖြစ်ပါလေအခုဒီတခါလဲကြော်လွားနိုင်တယ်လို့ယုံကြည်ပါလေကျမကတော့ဒေါက်တာလင်ဒန်မက်ဝေါ်တာဖြစ်ပါတယ်ဝိုက်နာယူနီဗာစီတီကလက်တွေ့စိတ်ပညာရှင်တယောက်ဖြစ်ပါတယ်မစ္စတာဂရုံးရှင်းပြခဲ့တယ်လို့ပဲစိတ်ဖိစီးမှုတွေကနေ PTSD လို့ခေါ်တဲ့စိတ်ဖိစီးမှုနောက်ဆက်တွဲစိတ်ကစင့်ကလျားဖြစ်ခြင်းကိုဖြစ်စေနိုင်ပါတယ်ဒီအခြေအနေမှာစိတ်တော်ကရောက်ဖြစ်စီမှုအဖြစ်ပြက်များကိုဆိုးရွားရှည်ကြစွာတုံ့ပြန်ရင်ဆိုင်ရခြင်းပဲဖြစ်ပါတယ်။ PTSD ဟာကိုယ်တိုင်သာမကဘေးနားမှာရှိတဲ့လူတိုင်းကိုလည်းဆိုးကျိုးတက်ရောက်စေပါတယ်။ဒီအတွက်ကြောင့်
say your gova, could you say some shout chin ha, along ye jibari? Can gongswa, say peace, see mu, with a nago, put up, don't gain nine, tea out a good at a nya, shibari. Missuit ugo, say good ya. Do ye so ye in say doing it, say pussy, mudrigo, goony babo, beduri ya on bona in lay. Do do say our net doing I go, beduri yope in lay. Eddie do ha, do yungi ata pida to do u pipo luare, then lepian I mare. Say jama ye a bowing, you say suck shout chenrigo, sharp when ye lumiago, goony penny do, then ye look some muha, then ye may sweetly, then ye are your dread dog, me own nice ya less I want to cook your bare. Dinny do so mu ye jenny a pine we maro, then look some may be that long yandry ma, a tow pan to see me. The din a chillem ya, me lam yane, a jin in yago. ပြန်လဲတုံးသက်ဆွေးနွေးထားပါလေလူတွေရဲ့စိတ်ကြမ်းမာရေးနဲ့ဆောင်ရှောက်မှုရရှိအောင်ကူညီပေးမှုကိုကျမတို့ရဲ့နေ့စဉ်ဘဝတွေနဲ့အတူအစပြုရမှာဖြစ်တယ်ဆိုတာအလေးနဲ့ပြောချင်ပါတယ်ဒါဟာကျမတို့တယောက်စီဟာစိတ်တန်ရာရမှုရှော့ချရေးကဏ္ဍမှာကိုယ်စီပါဝင်နေတဲ့အတွက်ကြောင့်ဖြစ်ပါတယ်စိတ်တန်ရာရရှိမှုရောနဲ့အောင်ရှော့ချခြင်းမှာ စိတ်ကြမ်းမာရေးဆိုင်ရာပြဿနာများအကြောင်းကိုမိမိကိုယ်တိုင်နဲ့သူတစ်ပါးကိုအသိပညာပေးခြင်းယုံကန်နေရတဲ့မိတ်ဆွေများမိသားစုဝင်များအတွက်အထောက်ပံ့ပေးခြင်းတို့ပါဝင်ပါတယ်စိတ်ကြမ်းမာရေးပြဿနာအကြောင်းကိုလေးစားစွာပြောဆိုဆွေးနွေးခြင်းဟာစိတ်ကြမ်းမာရေးပုံမှန်ကုသပေးမှုပေးသလိုပဲအလွန်အရေးကြီးပါတယ်ဝမ်းနည်းမှုစိုးရိမ်မှုတွေခံစားနေရတဲ့မိတ်ဆွေများဟာစိတ်ဖောက်ပြန်နေတဲ့သူတွေအားနည်း
ကျွန်တော်ကဘုဒ္ဓနိုင်ငံကလာတဲ့ဖြစ်ပြီးကုသပြောက်ပြနေနိုင်ပါတယ်စိတ်ကျမ်းမာရေးအတွက်ကုသမှုရှာဖွေခြင်းကပြုလုပ်ရမယ့်တာမန်အရာတစ်ခုဖြစ်ပါတယ်စီးချိုယောဂနဲ့တခြားကျမ်းမာရေးပြဿနာများလိုပဲဒီပြဿနာဟာအချိန်အထောက်ပံ့အားပေးမှုကုသပေးမှုတွေနဲ့အတူပြန်လည်ကောင်းမွန်လာနိုင်ပါတယ် သင်ဟာစိတ်ကျန်းမာရေးပညာပေးနဲ့ပတ်သက်လို့ဘာမှမသိသေးဘူးဆိုရင်သင်ယူရရှိနိုင်မယ့်နေရာကတော့Mental Health First Aid Training စိတ်ကျန်းမာရေးရှေ့ဦးပြုစုခြင်းသင်တန်းပဲဖြစ်ပါတယ်ဒီသင်တန်းကတရက်သင်တန်းဖြစ်ပါတယ်ကက်ယောဂမဖြစ်ခင်ကရှစ်နာရီကြာပြီးလူကိုယ်တိုင်တက်ရောက်ရတဲ့သင်တန်းဖြစ်ပါတယ်ဒါပေမဲ့အခုလောလောဆယ်ဒီသင်တန်းက အားလုံးနီးပါးအွန်လိုင်းကနေတဆင့်ဖြစ်ပြီး6နာရီကနေ9နာရီခွဲပဲကြာပါတယ်ကိုရှိတဲ့နေရာကနေပဲ2နာရီအွန်လိုင်းသင်တန်းကတက်ရောက်သင်ယူနိုင်ပြီး9နာရီခွဲကတော့စာသင်ခန်းအတွင်းမှာတက်ရောက်ရမှာဖြစ်ပါတယ်ဒီသင်တန်းကတက်ရောက်သူများကိုစိတ်ကျန်းမာရေးပြည့်စုံတာရှိတဲ့သူတွေကိုပုံမှန်ကောင်းမွန်တဲ့ထောက်ပံ့မှုပေးနိုင်အောင်ပြင်ဆင်ပေးသွားမှာဖြစ်ပါတယ်စိတ်ဓာတ်ကြခြင်းစိုးရိမ်ကြောက်
Yajang, Tinjabi Makipae, Dido, Yetanamia de Maga, Luca Naye, and Abian Dizime, Jankan Naimune, Dian Land Land to Lamu Jangregule, Tinjabi Makipae, Dianga, Say Bain Sanya, Jamai, Bhutuda, Duwazi Chin, Joke Baina, Say Bain Sanya, Jamai, Sendwani Mugu, Pobia Pitane, Go yet that to where you may swim Yago, Puni Pitchin Apin. သူတို့ရဲ့စိတ်ဓာတ်ရအမာရွတ်များကိုရောကြသွားအောင်ပြုညီပေးမှဖြစ်ပါတယ်စိတ်ပိုင်းဆိုင်ရာနာမကျန်းခြင်းအမှန်တကယ်ရှိတယ်ကုသပြတ်ကင်းနိုင်တဲ့ယောဂဖြစ်တယ်ဆိုတာကိုလည်းသင်ကြားပေးမှဖြစ်ပါတယ်စိတ်ကြမ်းမာရေရှေးဦးပြုစုခြင်းတင်တန်း၃မျိုးရှိပါတယ်လူကြီးတင်တန်း Mental Health, the first aid ga ALGEE lo kore lo sa mu gu atong di wa le. ALGEE a day bego, the kujin popia baya me suyin. A gado, a gay pitchin chipare. The zone to uha, beta nanja gala yang me vila, sura, senza chinchin name wo adre, diga say bang chipare. El gado, we pen mumapuwe na tongue chin chipare.
တခါတရင်ကျမတို့ကလူတွေကိုသူတို့ဘယ်သူဖြစ်တယ်ဆိုတာထက်သူတို့ရဲ့ပြဿနာတွေအပေါ်မှာဝေဖန်ဆုံးဖြတ်လို့ရှိကြပါတယ်။ဒါပေမဲ့သူတို့ရဲ့ပြဿနာကြောင့်သူတို့ကိုတတ်မှတ်လို့မရပါဘူး။တကယ်တော့သူတို့ဟာလူသားတွေဖြစ်ပါတယ်။ဝေဖန်မှုမပြုဘဲသူတို့ပြောစကားကိုနားထောင်ပြီးလို့အပ်ပါတယ်။ကြီးကတော့တည်င်းအချက်အလက်နဲ့စိတ်ချမှုပေးခြင်းဖြစ်ပါတယ်။စိတ်ချမှုဖြစ်စေသည့်ထောက်ပံ့မှ
ော့အကူအညီမျိုးပေးရန်ဖြစ်ပါတယ်စိတ်ကျန်းမာရေးစောင့်ရှောက်မှုတွေနဲ့တခြားအကူအညီတွေအတွက်ဒေသအတွင်းအရင်းအမြစ်များကိုလည်းသိဖို့လိုအပ်ပါတယ်နောက်ဤတစ်ခုကတော့ကိုယ်တိုင်အကူအညီကိုထုကိုထပေးရန်နဲ့တခြားသူများကိုနီးလမ်းများပေးရန်သိဖို့လိုပါတယ်ကိုထုကိုထနဲ့ကိုကိုကိုစောင့်ရှောက်မှုပေးရန်ဘယ်လိုအားပေးရမလဲဆိုတာသိဖို့လိုအပ်ပါတယ်ဒီသင်တန်းမှာနီးလမ်းအမျိုးမျိုးနဲ့ဤပညာမျိုးစုံကိုသင်ယူနိုင်မှာဖြစ်ပါတယ်အောက်မှာတင့်အနီးနားမှာရှိတဲ့တင်တွင်းတွေကိုဘယ်လိုရှာဖွေရမယ်ဆိုတာဖော်ပြထားပါတယ် Google မှာ Mental Health First Aid Training .org ကိုသွားပြီးတော့ Take a course ကိုရွေးပါအဲ့ဒီမှာကိုနေတဲ့ zip code ရိုက်လိုက်တဲ့အခါကိုအနီးနားမှာရှိတဲ့တက်ရောက်နိုင်တဲ့တင်တန်းတွေကိုတွေ့မှာဖြစ်ပါတယ်။ဒီအဲ့ဒီ website တွေမှာဆက်သွယ်နိုင်တဲ့ဖုန်းနံပါတ်တွေပါပြီးတင်ကိုယ်တိုင်ဓာတ်ရိုက်ဆက်သွယ်မေးမြန်းနိုင်ပါလေ။တင့်စီမှာစိတ်ဝင်စားတဲ့သူတွေရှိရင်လည်းတင်ကတင်တန်းကိုစီစဉ်ပေးနိုင်ပါလေ။ကျမကိုဆက်သွယ်လို့လည်းရပါတယ်။မိဘဘာသာအင်္ဂလိပ်စာဘာသာနဲ့တင်တန်းပေးဖို့ကျမကူညီနိုင်ပါလေ။အကျိုးအမြတ်မယူတဲ့အဖွဲ့အစည်းတစ်ခုရှိမယ်ဆိုရင်လည်းတင့်ရဲ့ဝန်ထမ်းများသို့မဟုတ်စေတနာဝန်ထမ်းများအတွေ့အခမဲ့သို့မဟုတ်ကုန်ကျစရိတ်နည်းနည်းနဲ့ကိုယ့်ရဲ့ရက်ရွာအဖွဲ့အစည်းတစ်ခုကနေသင်ကိုယ်တိုင်သင်တန်းကိုစီစဉ်ပေးနိုင်ပါလေ Okay. Go ahead. ဒီမတို့ဘက်ကအစွမ်းကုန်စ조사ပေးမှုတွေရှိပေမဲ့လည်းမိတ်ဆွေတူဦးတို့မဟုတ်ရက်ရွာတစ်ခုခုကအကူအညီမတောင်းဆိုခင်အကြက်တဲကာလတို့မဟုတ်တက်ဆိုင်သောကာလမရောက်မချင်းစောင့်ဆိုင်းနေရပါလိမ့်မယ်။ဒီလိုအချိန်ကာလအတွင်းမှာသူတို့တွေမျှော်လင့်ချက်မဲ့တယ်လို့ခံစားရပြီးစိတ်ထိခိုက်ရာကနေတဆင့်မိမိကိုယ်ကိုတေချောင်းကြံစီဖို့အတွေးတွေရှိလာနိုင်ပါတယ်။ရက်ရွာနေလူတိုင်းအတွက်အရေးပေါ်ဖုန်းနံပါတ်များအဲ့ဒီလိုဖြစ်လာရင်သူတို့ခေါ်ဆိုနိုင်တဲ့သူတွေရှိဖို့အရေးကြီးပါတယ်။ PA မှာ County ခရိုင်တိုင်းမှာ Mental Health Crisis ဖုန်းနံပါတ်တွေရှိပါတယ်။နောက်ဆုံး slide မှာဖုန်းနံပါတ်ကိုရဖို့ link ပေးထားပါတယ်။တေချောင်းကြံစီမှုဖြည့်ရှင်ရေးကို Facebook ကအဆက်အသွယ်တစ်ခုဖြစ်တဲ့တခြားပြည်တွင်တေချောင်းကြံစီမှု line များတွေလည်းရှိပါတယ်။ဥပမာ National Suicide Prevention Lifeline လို့ခေါ်တဲ့အမျိုးသားများတေချောင်းကြံစီမှုကာကွယ်ရေး line တွေကိုဆက်သွယ်လို့ရပါတယ်။တယောက်ယောက်ကအခက်အခဲရင်ဆိုင်နေရပြီဆိုရင်သူတို့ကိုအဲ့ဒီဖုန်းနံပါတ်တွေပေးလိုက်ပါ။သို့မဟုတ်သင်ကခေါ်ဖို့ကူညီပေးနိုင်ပါတယ်။သူတို့တွေက24နာရီ9ရက်နဲ့တစ်နှစ်ပတ်လုံးသင်ကိုဖြေကြားပေးသွားမှာဖြစ်ပါတယ်။တင်လိုအပ်တဲ့ဘာသာစကားကိုပြောလိုက်ရင်ခဏအတွင်းမှာသက်ဆိုင်ရာစကားပြန်နဲ့ချိတ်ဆက်ပေးပါမယ်။တင်ကိုယ်တိုင်လည်း SAMHSA website မှာရှာဖွေနိုင်ပါလေ။အခုဒေါက်တာမက်ကော်ဒါရဲ့အလှည့်ကိုပြန်သွားပါမယ်။တင်းစီမှာစိတ်ဖိစီးမှုခံစားနေရတဲ့တငယ်ချင်းမိတ်ဆွေများရှိတဲ့အခါသူတို့ကိုဆူဆိုက်လို့ခေါ်တဲ့တေချောင်းကြံစီမှုကိုကိုကိုတတ်တည်မှုအကြောင်းကိုအလေးနဲ့ပြောပြဖို့တိုက်တွန်းချင်ပါလေ။တစုံတစ်ယောက်ကသူ့ကိုယ်သူအန္တရာယ်ပြုတော့မယ်သို့မဟုတ်တခြားတစ်ယောက်ကိုအန္တရာယ်ပေးတော့မယ်သူမျိုးကသင်နဲ့ပတ်သက်နေတယ်ဆိုရင် 911 ကိုချက်ချင်းခေါ်ပါ။သို့မဟုတ်သူတို့ကိုအရေးပေါ်ကျန်းမာရေးအခန်းတစ်ခုခုကိုခေါ်သွားလိုက်ပါ။အဲ့ဒီအခန်းမှာတေချောင်းကြံစီမှုကိုကာကွယ်တားဆီးရေးအကြောင်းပိုစတာများကိုဘာသာမျိုးစုံနဲ့ဖော်ပြထားပါလေ။တင်လဲပဲအဲ့ဒီပိုစတာများကိုတင့်ရဲ့ website သို့မဟုတ်ရက်ရွာလူထုတွေကိုဖြန့်ဝေပေးလိုက်နိုင်ပါလေ
ဒီအကျက်အတဲမတိုင်းခင်မှာစိတ်ကျန်းမာရေးကုသမှုစောင့်ရှောက်မှုနဲ့ပတ်သက်လို့ဆက်သွယ်ဖို့အခွင့်အရေးပေးပြီးတင့်ကိုစကားပြောဆိုမယ်လို့မျှော်လင့်ရပါတယ်။ဒါပေမဲ့သူကဆရာဝန်စီကပုံမှန်ကုသမှုခံယူဖို့အဆင်မပြေဘူးဆိုရင်သူ့အတွက်နှွေးထွေးမှုရှေးဥစွာလုပ်ပေးရပါမယ်။ဆိုလိုတာကသူ့ကိုနှွေးထွေးစွာပြောဆိုရှင်းပြရပါမယ်။ယုံကြည်စိတ်ချတဲ့မိတ်ဆွေတွေမိသားစုဝင်တွေဘာသာရေးကောင်း
ကိုထုကိုထနီလမ်းများကိုလည်းတိုက်တွန်းနိုင်ပါတယ်ဥပမာတရားအားထုတ်ခြင်းဘေးကျင်ခံပြုလုပ်ခြင်းစုတောင်းဝတ်ပြုခြင်းယောဂကစားခြင်းမိသားစုတွေမိတ်ဆွေတွေနဲ့မိတ္တဟာယဖွဲ့ခြင်းများပြုလုပ်ဖို့တိုက်တွန်းပါဆိုရပြင်းထန်တဲ့စိတ်ဖိစီးမှုပုံစံမျိုးမျိုးအတွက်ကုသမှုရရှိနိုင်ခြင်းဟာတခြားသောနာတာရှိယောဂဖြစ်တဲ့စီချိုယောဂကုသမှုမျိုးလိုပဲထိရောက်မှုရှိ ထိရောက်မှုရှိပြီးရရှိနိုင်ပါတယ်။ပုံမှန်ကြီးမားတဲ့ပြဿနာများကိုကာကွယ်တားဆီးပေးမှာလို့ဖြစ်ပါတယ်။ရရှိနိုင်တဲ့ကုသမှုမျိုးစုံကိုရှင်းပြခြင်းလည်းကူညီနိုင်ပါတယ်။အသုံးဝင်ပြီးထိရောက်မှုရှိတဲ့ကုသမှုပုံစံအမျိုးမျိုးနဲ့ကူညီပေးနိုင်သူများလည်းအမျိုးမျိုးရှိပါတယ်။တချို့ကုသမှုအမျိုးအစားများကဘဝအခက်အခဲလက်တွေ့ပြဿနာများအတွက်ကူညီပေးကိုဦးစားပေးပါတယ်။ ဥပမာအထူးကျန်မှုအတွက်ဖြည့်ရှင်းရန်အဖွဲ့အစည်းတစ်ခုသို့မဟုတ်တင်တန်းတစ်ခုနဲ့ဆက်သွယ်ရန်ဖြစ်ပါတယ်။တချို့ကုသမှုများကတော့စိုက်ကိုသက်ရပီလို့ခေါ်တဲ့စိုက်ကျန်းမာရေးကုထုံးဖြင့်ကုသပေးသူနဲ့ပုံမှန်ဆွေးနွေးခြင်းဖြင့်ကုသနည်းလို့ဖြစ်ပါတယ်။ဥပမာ၃လတစ်ကြိမ်၆လတစ်ကြိမ်ပြသခြင်းဖြစ်ပါတယ်။အဲ့ဒီကျွမ်းကျင်သူကလူနာကိုနားထောင်ပေးခြင်းနားကျင်ခံစားရမှုတွေရော့သ
shin, a jambi poku dum ho, Luru jamai went and chipari me. Not a new garo, say yoga, tuku see our nga pide, nizin say kuta mu can you chin, do bawe mare. Tinga, say jamai, sangsha mugu, yashi name, lanzang rigo, shimpia, baby le, kuni name bare. Giro, to get letter jarre, no mention yagu taba, dilo nanga, yet that about baumias or jamia name bare. Guta sangsha mu shakwe mudaiha, bowman artin, telephone net satinishi shibare. The carte yan any telephone ha, then may swiga, a chicken sangsha mu bedu ziga, a jen yan yayu will set out a chin name bare. Domaho, they may swig up, say I want to die eight door to each and I let you name. Dear Chinima, they may swig up. Say I want to dress on your season people, say you will phone call bay, Domaho, Lantern Windyalu Yamaya meeting me. Let can dress on Zin Dream, say Siawanga, Lunayet at the Lanyani, Ata Jamia, Nepata B, Migun with meeting me. Debo Guha, now tell Lunago, good up people do it. Set to a long to me, Domaho. Now check the sign out, Jen and say I want to own it to be down and be young feeling me. The cartier could not be wood to it, but Tama yet chain it, lap at Boma yet chain jama. Jet that the bet and name is some the yachin we sheet up by him. Good on Musabi so ye say peasy move get the nam yago so you knew could not be chin ha. Send a bagani, Roma, and a silly bad tea, a person dress on Bulu up by him. To do her, say I want to Uune, say good that can need to keep baga. Lagans when you put that chingo, satin boot, Nepagani, chop at a tea tata de soda, the tabu luare. Luna ha, nyonja at dine, say good that move, can you demare? Do yet, say I won't go. The chap down there moved to cuckoo, if you look in, Domaho, say wa sato me at Jimmy Yakin, yop ya tat demare. PA, Kayang Daima, Kalimia. So, ya top and a gemma ye some shall ye get medication at the GU Umiane. Gemma ye a mark and she at Umia at a kame, Domaho, Gonjazi in his own a sick gemma ye put that some shall move Yashine Mari. Philadelphia, ka Kayang Kusima, the Impalunania at it. Medicate low put saying to an IN phone number to Shiba A. Ubama, Philadelphia Masui, Community Behavior Health Member Services Kokogi, say I want to a two good in it, two yabo songs and I money. Segebian lo ayinle, Erigo Kogi, say I want it, three song went domaho, phone call net down solo yabare. Akusalebi, Dr. Priscilla Ga,
Chuanjin Painine, Sagabian Yane, Belo Setu, Lusong Yamle, Surana Patati, Gilbiamane. Tamagaro, Doctor Priscilla, Tamaga, Doncha Bada, Beda Dinashin Tippy, Lemaya, Sibesaya, Spain Bada Bian Skabian Ulipipae, Philadelphia, Caliseuma, Bada Bian Lumen, Skabian Lubai. Bada's gum, a gent and muga, a darcy to cook it, so at tomorrow dijawane. They may swiga, Jama yukuta sasha mudre, Zagadian danso da on, Turugu, tight don't kumine mari. Tudo Bada's gane interpreter, so is galondo pioso jamaba. Jama y sasha muya yu, dre, Zagadiango, Turugu, and you check in shibare. Dihaga, Fedre ubidi pipare. Zagadian yago, phone a pissy, video call a pissy, Lugurain pissy, call you name mari. Yado Apian, they had Jemai when Jen got the sink. Zagabian Yago season being a mari. Zagabian Yashibo read Jemai Sansha who be the Mia Ubama, says I. Turole, Duca, the Jemai Sanya. See, is singer looked at Bada's guy, Yayu Muquin Lances and my power and boop Yoru Yavare. Longer than the Nika, US go Yashi Lare, Duca de Nay, Jemai Sansha Mutu, a goony shareka, Zagabian Yashi on Tisha Lupulu Apare. Zagabian Yaha, the Jemai Sansham Puesima, say bind to cook it by. They net, they say I want to jama, midi jamia go swinny piosore sura, a di itzabe bada pianso pina within jabe tavae. HIPPA look correct. Federal policy didn't jamai Sanshamuma, say Wendanya, say I want ya. Zagabian Yane, Luna ne sassanide, Ludaiha, Luna ga to rogo. Quim being, do ye go ye, a chellen yago, low, a lung chons or things he be tire by eh. Think go rang us the gavian till look me in there. Go dirty tire, bada's gun, a lunar ego. That down that da, she's evil. Say den yari, yon it on ego, a gongs on looks on beba. A goo ni pime a yard cougaro. Say jam I eat a jump your so who puzzle tire as a galomia. A day we miago, Susie didn't ya touch him to buy. Bada bian so do miaga, ye you are do doing it too. Say jam I in a pathetic, say den yam yan and women can know you such a miago. Your chat bossy is galomiago. Sharp we tate mari. Policy left was like ma, lay sharp we nine mari. Doctor Meg or Jay Lepia Bae. Usang Lumia Nene, Yayadita, a poesy to Kuru, Kuni Taupe and Beachinha, a chain yas on it, Atomu Lua Bae. Be Messuan Ago Yashien, go go Rangle, Gusa and Sakshapu Lua Bae. Say PC Moon as sign it at the Nam Yaha, then yet go can ask the Niko Tikai Zinangi, Majama Pilabo Bobi Lepusi Bae. Lagam at the Nam Yaha, then yet a section, a sa sergeant say. I am suicide chin at Lumusa San Yuriguba, Tikaisi Name, Daja, Go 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 Gagweba, Mitazume Yayagule Gagweba, Alma Jemazi, Legend Chubu, Popiapi Tavae, Ayewa on Acepa, Go Guyu signed it to Rene, video call, phone call, Pioso Chinet, Saya Bibu Chinobu, said the Lopa, Tingo Rine, a Bampi, Ari, the Yashizim and Nilemia, Bama, Dea Ato Chin, Yoga Gazachin, Sudan Chin, Lan Shao Chin, Baman Saibu Chin Sadi, European Shaki Biloba, a Sapoman Sadi, Chinamia Papa, a Kuseleti, Doctor Petiga, a Diga Tare, Yemi Sun Amyago, Nidiniama Shakuya Unine Sura, Winya Bibama Kibari. Tamaga, Doctor Betiba. Tamagaro Multicultural Health Evaluation Delivery System, Locore, Meds Clinic, EREPEMA, Tawin Tensamiri to Ukipare. Meds Clinica, Federal EHN, Epiwado, Tema is in that Kuye. The Zate Dita Pipare. PA, Nepe Nagu Ma, Ate Yashi Lare, Doka de Nyatre. Lu at De Jama is the same Mumia B nine. Nanganga can attire where is he lived by A. Lunari, she said, Tell Yaga know her. English Baba's got it. The Tabada's girl will be pure so now in Java. When then we yet, she said, Yaga no garo. Eddie Gunire Lu Uy Tega. Yendoga de Haumia Tijava.
ပင်ရရွာအတွက်မျှဝေပေးနိုင်မယ့်နည်းလမ်းကောင်းများအရင်းအမြစ်ကောင်းများကိုစုစည်းထားပါတယ်။ကိုဗစ်ကာလအတွင်းသင်တဲ့သင်းမိသားစုကိုစောင့်ရှောက်ဖို့နည်းလမ်းကောင်းများအတွက်ဘာသာစကားမျိုးစုံနဲ့ရရှိနိုင်ပါတယ်။ကျမတို့ပြည်စုထားတဲ့ရရှိနိုင်တဲ့အချို့ရင်းမြစ်များကတော့အောက်ပါအတိုင်းဖြစ်ပါတယ်။ကိုဗစ်ကာလအတွင်းစိတ်ဖြစ်စည်းမှုနဲ့စိုးရိမ်ထိတ်လန့်မှုများကိုထိန်းချုပ်စီမံကိုက်တွယ်ခြ
Bhasha, Swahili Bhadasga, English Bhadasga, and Cha Bhadasga, and Yakini Yanimari. Doka demya, say Jamai, Nintinchin. Di Jangyaguro, Arabic, Myanmar, Swahili, Kenya Wanda, Surabhadasga, and Yane, Yakuyashin, and Mari. Medline Plus, NLM Lukore, National Library of Medicine Ga, Taupan Pitare, Yungi Sechan in the online Jamai, the Intelet Nyaku, Badasga News on Susi Tashichin. Coronavirus at Jang Bada News on Nation Yapi Tachin. Sajidai the Intelet Nya Susi Tachin. University of Minnesota's NRC RIM Project Ma, Lekan Sayun Nya, Video Nyane, the Cha Yanya Pamanai. Jekin slide to imam popya kebelube. Now chat the din it's elemyago. Mental health first aid training ma shakwe ya yu naimare. Tomorrow upwe male project website kushibare. Edima PTSD adwe. Seiku tahu miyago wimya popya tabare. Ingli badas ka nele na tau naimare. Seijan ma yin et the signage gelo miya. Bohara adibe miyago le download swe li la naimare. Eddie, a cook, disuinu, tempiachin, webinar recording, matangule, mitami yashi makipare. A cook ni lo ato ka, nidi niari minyan songs and imele, soda, jaya ludugo, theta on pyotazichamare. Yoga de lubabe, US ma, crisis hotline, yibo phone. Number 911 suicide prevention lifeline so de nangyan tha mya te chang jan si mu ma ka kwe ta si yi apwe shi ba de a di niya mya ma le zake ben mya ko set twe mi nyan nai ma de pa ga khyain dai ma le mental health crisis line so ra shi ba de ဒီစုံတယောက်အတွက်အရေးကြီးလို့အခုညီလို့အပ်လာရင်ခေါ်ဆိုနိုင်ပါတယ်အပြည့်အစုံသိချင်ရင် PA Department of Human Services website ကိုဝင်ကြည့်နိုင်ပါတယ် PA ကခရိုင်တိုင်းမှာပုံမှန်ကျန်းမာရေးစောင့်ရှောက်မှုအတွက်ဆေးရုံဆေးခန်းရှာဖွေဖို့လမ်းညွှန်လဲရှိပါတယ်အစိုးရထောက်ပံ့တဲ့ကျန်းမာရေးကရရှိတဲ့သူတွေအတွက် Health Choices website မှာဝင်ကြည့်နိုင်ပါတယ် Now, so Jemma Yi Sang Shamu Jabu Udwe, Zagibian Yuiche Gwen Shire Sura, the D. Bichamari, Ubama, Philadelphia Mas, Gibian Lu Ayin, Community Behavior Health Member Services Go, Phone Domoho, Appointment Donate, Say When Nanga to Sing, Kuni Down Nang Mari, Phone and Begaro, D. Shit, Nali Nga, Nichao, Tonya Go, Koso Nang Mari. ချက်ပြောချင်တာကစေးဆိုင်တွေလိုမျိုးကျန်းမာရေးစောင့်ရှောက်မှုပေးသူများကစကားပြန်ကိုအလွယ်တကူမဆက်သွယ်နိုင်တဲ့အတွက်ကြောင့် language access program လို့ခေါ်တဲ့ဘာသာစကားအသုံးပြုမှုအစီအစဉ်တစ်ခုမှာပါဝင်ဖို့ပြောပြနိုင်ပါတယ်ဒီ project အတွက်ပါဝင်အားဖြင့်ပေးခဲ့ကြတဲ့ တဦးတယောက်စီတိုင်းကိုကျေးဇူးတင်အတိအမှတ်ပြုပါတယ်ဒေါက်တာအော်ဒစ်ပြောပြသွားတဲ့ Badasga apwe ma, tessanya badasga nes galumya, bohara adibe miago, a chain baby, piusu look kepi dari, to a two jesu demare, a ku chema, migumya, midi, sit and couchine, tayaula, do break them yama, the lure migumya, mimiabu chain kebare, then ha, then ye you are lumiago, jemma ye sang shamu bidden yama, kuni gave badala, then ye you are ditae uzabe badas gaga. Be bada pipadle, alpopiaba, badas gam yam ma, sharpwe nai mare, alongo jesu jamare.